င်္ဂလာပါရှင်။တလွင်တိုင်းမြတ်ဇူလိုင်လ1ရက်နေ့ည8နာရီခန့်နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးတော့မှာပါ။ကျွန်မမြရမုံပါ။ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတင်ဆက်ပေးမယ့်သတင်းတွေကတော့စစ်ကောင်စီကဒေါ်လာစင်းတုံးပြန်လည်ပြင်ဆင်မယ်ဆိုတဲ့ကြေညာ။မော်မာရွှေစင်းတုံးမြင့်တက်လာဆိုတဲ့သတင်း။ဥက္ကဋ္ဌစခန်းဟာအရေးပါတဲ့စခန်းတစ်ခုဖြစ်တယ်လို့စစ်ကောင်စီထုတ်ပြောလာဆိုတဲ့သတင်းနေနဲ့တူ။အာဆီယံ2ကိုယ်စားလှယ်နဲ့နိုင်ငံရေးပါတီတချို့မနှက်ဖြန်တွေ့မယ်ဆိုတဲ့သတင်းကြောက်ကြီးမှာကိုဝင်ဆောင်မိခင်နဲ့ခလေးတငယ်တွေအတွက်အရေးပေါ်အကူအညီတွေလိုအပ်ဆိုတဲ့သတင်းတွေအပြင်နိုင်ငံတကာသတင်းတွေမှာတော့ယူကရိန်းဂျုံတင်ပေါ်မှုအတွက်ပင်လယ်ရေကြောင်းလမ်းဖွင့်ပေးဖို့ပူတင်သဘောတူလိုက်ပြီလို့အင်ဒိုသမ္မတပြောဆိုလိုက်တဲ့သတင်းဟောင်ကောင်အတွက်တနိုင်ငံစနစ်နှမျိုးမူဝါဒကိုပြောင်းလဲဖို့အကြောင်းမရှိဘူးလို့တရုတ်သမ္မတပြောဆိုလိုက်တဲ့သတင်းတွေနဲ့တူအနာသိန်းကာလာမှာတက်ဖြတ်ဖန်းစည်းခံခဲ့ရတဲ့ပြည်သူတွေရဲ့အချက်အလက်တွေနဲ့မိုးလေဝသသတင်းကိုဒီကနေ့ညအစီအစဉ်မှာရှုစားကြမှာပါကမ္ဘာရွှေစင်းနှုန်းကျဆင်းနေပေမဲ့စစ်ကောင်စီကဒေါ်လာစင်းနှုန်းပြန်လည်တတ်မှတ်မယ်ဆိုတဲ့ကြေညာမှုပြည်နယ်တွင်းကရွှေစင်းနှုန်းပြန်လည်မြင့်တက်လာတယ်လို့ရွှေလုံငန်းရှင်တွေကတလွင်တိုင်းကိုပြောပါတယ်ရွှေစင်းတော့ဟာပြီးခဲ့တဲ့ဇွန်လ1ရက်နေ့မှာတကြက်သားကို132,500သာရှိခဲ့ရမှာဇူလိုင်1ရက်နေ့မှာတကြက်သားကို135,000ထိဈေးနှုန်းပြန်လည်မြင့်တက်လာတာပါလက်ရှိမှာတော့စစ်ကောင်စီကဒေါ်လာကို1,850ကနေ2,000ပြန်လည်တတ်မှတ်မယ်လို့သတင်းတွေထွက်ပေါ်နေတာပါစစ်ကောင်စီကဒေါ်လာဈေးနှုန်းပြန်လည်ပြင်ဆင်တတ်မှတ်မယ်ဆိုတဲ့ကြေညာကြောင့်ရွှေစင်းတော့ပြန်လည်မြင့်တက်လာပြီးနောက်ဈေးကွက်အတွင်းဝယ်လိုအားများနေတယ်လို့ရွှေလုံငန်းရှင်တို့ကပြောပါတယ်ဒါပြင်လက်တလောကာလာဟာပြည်တွင်းရွှေထွန်းမှုနှုန်းကျဆင်းလာတဲ့အတွက်ဈေးကွက်အတွင်းရွှေလက်ကျန်နေပါနေတာကြောင့်ဈေးနှုန်းထပ်မံမြင့်တက်လာနိုင်တယ်လို့ရွှေလုံငန်းရှင်တို့ကသုံးသပ်ထားတာပါရွှေဈေးနှုန်းဟာစစ်တပ်အာဏာမသိမ်းခင်ကတကြက်သားကို73,000ဝန်းကျင်သာရှိခဲ့ရမှာစစ်တပ်အာဏာသိမ်းပြီးနောက်ရွှေဈေးနှုန်းဆက်လက်မြင့်တက်နေသလိုမကြာခဏဈေးနှုန်းမတည်ငြိမ်မှုတွေဖြစ်ပေါ်နေပါတယ်မွန်ပြည်နယ်မှာတော့စစ်တပ်အာဏာသိမ်းခဲ့တဲ့ပြီးခဲ့တဲ့နှစ်ဩဂုတ်နဲ့စက်တင်ဘာလအတွင်းရွှေတကြက်သားကိုကြက်22သိန်းထိစံချိန်တင်မြင့်တက်လာခဲ့တာပါတိုက်ပွဲတွေဆက်လက်ပြင်းထန်နေတဲ့ကရင်ပြည်နယ်မြဝတီမြို့ဝေါ်လီဒေသအနီးကဥက္ကဋ္ဌစခန်းကအရေးပါတဲ့စခန်းတစ်ခုဖြစ်တယ်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကထုတ်ဖော်ပြောဆိုလာပါတယ်ဇူလိုင်လ1ရက်နေ့ကနေပြည်တော်မှာပြုလုပ်တဲ့စစ်ကောင်စီရဲ့18ကြိမ်မြောက်သတင်းစာရှင်းလင်းပွဲမှာစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကအခုလိုပြောဆိုခဲ့တာပါဘုကျော်စော်မင်းထွန်းကဥက္ကဋ္ဌခြေကုပ်စခန်းဟာမြောက်ရီမြို့တမြို့လုံးရဲ့လုံခြုံရေးကိုဆောင်ရွက်နေတဲ့စခန်းတစ်ခုဖြစ်ပြီးဒီစခန်းကို KNLA, KNDO, PDF ပူးပေါင်းအဖွဲ့ကတာလွန်အင်အားနဲ့လာရောက်တိုက်ခတ်နေတယ်လို့ပြောပါတယ်။ဥက္ကဋ္ဌစခန်းတိုက်ခိုက်ခံရတဲ့အတွက်လေကြောင်းပစ်ကူလက်နက်ကြီးပစ်ကူနဲ့ပြန်လည်ခုခံနေရတာကြောင့်ဇူလိုင်လ1ရက်နေ့ထိ KNLA ပူးပေါင်းအဖွဲ့ကစခန်းသိမ်းပိုက်နိုင်ခြင်းမရှိသေးဘူးလို့ဘုကျော်စော်မင်းထွန်းကပြောပါတယ်။ဥက္ကဋ္ဌစခန်းသိမ်းတိုက်ပွဲမှာ PDF ဒေသအကြဆုံးများနေတယ်လို့ဗိုလ်ချုပ်စော်မင်းထွန်းကသတင်းစာရှင်းလင်းပွဲမှာတွင်တွင်ကြဲကြဲပြောဆိုခဲ့ပေမဲ့အာဏာသိမ်းစစ်တပ်ရဲ့အထိခိုက်အကြဆုံးမှုကိုတော့တစုံတရာပြောဆိုသွားတာမရှိပါဘူး။အဲ့ဒီဥက္ကဋ္ဌစခန်းသိမ်းတိုက်ပွဲမှာစစ်ကောင်စီတပ်ကအနည်းဆုံး40ထက်မနည်းသေဆုံးထားပြီး KNLA ပူးပေါင်းအဖွဲ့က10ဦးထက်မနည်းကြာဆုံးထားတာပါ။အကြဆုံးများနေတဲ့စစ်ကောင်စီတပ်ဟာပြီးခဲ့တဲ့ဇွန်လ26ရက်နေ့ကစပြီးလေနဲ့ပုံကျဲတိုက်ခိုက်နေတာဖြစ်ပါတယ်။ဥက္ကဋ္ဌစခန်းသိမ်းတိုက်ပွဲဟာ6ရက်မြောက်နေ့ထိတိုက်ပွဲတွေဆက်လက်ပြင်းထန်နေတာပါထပ်မံမီစစ်ကောင်စီကအာဏာသိမ်းထားတဲ့915ရက်အတွင်းကြာဆုံးသူနဲ့ဖမ်းဆီးခံရသူတွေရဲ့နောက်ဆုံးရရှိထားတဲ့ဆင်းကိုတင်ဆက်ပေးပါမယ်အာဏာသိမ်းစစ်ကောင်စီကြောင့်နိုင်ငံတော်အမှာအာဏာသိမ်းမှုဖြစ်ခဲ့တဲ့915ရက်အတွင်းအကြမ်းဖက်တပ်ဖြတ်ခံရပြီးကြာဆုံးခဲ့သူ2040ဦးရှိလာပြီဖြစ်ပါတယ်ဒါပြင်ဖန်စီထင်းသိမ်းခံထားရသူလည်း14,402ဦးရှိလာပြီဖြစ်ပြီးပြန်လည်လွတ်မြောက်လာခဲ့သူ3,043ဦးရှိပါတယ်။မွန်ပြည်နယ်မှာတော့အာဏာသိမ်းမှုကာလတွေတွင်စစ်ကောင်စီရဲ့အကြမ်းဖက်တပ်ဖြတ်ခြင်းခံခဲ့ရသူ14ဦးရှိကဖန်စီခံထားရသူ400ကျော်ကနေ200ကျော်ပြန်လည်လွတ်မြောက်လာပါတယ်။ဒီစစ်စင်ကိုတော့နိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအသင်းထံမှရယူဖော်ပြတာဖြစ်ပါတယ်။မြန်မာနိုင်ငံကိုရောက်ရှိနေတဲ့အာဆီယံ2ကိုယ်စားလှယ်ကမ္ဘောဒီးယားနိုင်ငံခြားရေးဝန်ကြီးပရာဆော့ခွန်နဲ့ဇူလိုင်လ2ရက်နေ့မှာနိုင်ငံရေးပါတီတချို့နဲ့တွေ့ဆုံသွားမယ်လို့တွေ့ဆုံပွဲတက်ရောက်တဲ့နိုင်ငံရေးပါတီတွေကတာလင်တိုင်းကိုပြောပါတယ်ဒီသတင်းကိုကိုတီဟာကတင်ဆက်ပေးထားပါတယ်
မြန်မာနိုင်ငံကိုရောက်ရှိနေတဲ့အာဆီယံအထူးကိုယ်စားလှယ်ကမ်ဘောဒီးယားနိုင်ငံခြားရေးဝန်ကြီးပရက်ဆော်ကွန်ဟာဇူလိုင်လ2ရက်နေ့မှာနိုင်ငံရေးပါတီတချို့နဲ့တွေ့ဆုံသွားမယ်လို့တွေ့ဆုံပွဲတက်ရောက်ကြမဲ့နိုင်ငံရေးပါတီတွေကတန်လွင်တိုင်းကိုပြောပါတယ်။စစ်ကောင်စီကပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ကအာဆီယံအထူးကိုယ်စားလှယ်နဲ့တွေ့ဆုံဖို့အတွက်နိုင်ငံရေးပါတီတချို့ကိုတပါတီကိုကိုယ်စားလှယ်2ဦးလုံးတက်ရောက်ပေးဖို့ဖိတ်ကြားထားတာပါ။တန်လွင်တိုင်းကဆက်သွယ်မေးမြန်းလို့ရသလားတက်ရောက်ကြမဲ့နိုင်ငံရေးပါတီတွေထဲမှာမွန်ညင်ညွေးပါတီ MUP ရခိုင်ဥဆောင်ပါတီ AFP နဲ့ပို့အမျိုးသားအဖွဲ့ချုပ်ပါတီ PNL တို့ပါဝင်ပြီးတခြားဘယ်နိုင်ငံရေးပါတီတွေတက်ရောက်ဖို့ရှိမလဲဆိုတာမသိနိုင်ဘူးလို့တွေးဆုံပွဲတက်ရောက်ကြမဲ့နိုင်ငံရေးပါတီတွေကပြောပါတယ်ရခိုင်ဥဆောင်ပါတီ AFP ဥက္ကဋ္ဌဒေါက်တာအေးမောင်ကတော့အာဆီယံအထူးကိုယ်စားလှယ်နဲ့တွေးဆုံပွဲမှာဖွဲ့စည်းပုံအခြေခံဥပဒေအပါအဝင်လက်ရှိနိုင်ငံရေးအကြံအတဲကိုဘယ်လိုပူးပေါင်းဆောင်ရွက်ကြမယ်ဆိုတဲ့ကိစ္စရပ်တွေကိုဆွေးနွေးသွားဖို့စီစဉ်ထားတယ်လို့ပြောပါတယ်ဒါလည်းရှိသူစီဟုံးခြေခံဥပဒေနဲ့ပတ်သက်လို့ရေးညံရေးဖြစ်စဉ် NC နဲ့ပတ်သက်လို့ရေး SEC နဲ့ပတ်သက်လို့အနောက်နိုင်ငံများဘက်ကလက်ရှိကျင့်သုံးနေတဲ့မူတွေနဲ့ပတ်သက်လို့ရေးနောက်ဒေါန်ဆန်းစုကြည်ကိုအခြေပြုပြီးမှနော်ညံရေးဖြစ်စဉ်နော်နိုင်ငံနဲ့ပတ်သက်တဲ့အချက်အတီးကိုဘယ်လိုဖြေနိုင်ဘယ်လိုပြောင်းဆောင်ရွက်ကြမလဲဆိုတဲ့ဥစားလေးပေါ့ပုံအမျိုးသားအဖွဲ့ချုပ် PNO တွဲဖက်အတွင်းမှုနှစ်ခွန်ထွန်းရွှေကတော့ဆွေးနွေးတင်ပြမယ့်အကြောင်းအရာတွေမရှိပေမဲ့အာဆီယံအထူးကိုယ်စားလှယ်ရဲ့မေးမြန်းဆွေးနွေးမှုအပေါ်တုံ့ပြန်ဖြေကြားသွားမယ်လို့ပြောပါရယ်။မွန်ညင်ညွေးပါတီ MUP ကလည်းဒီတွေ့ဆုံပွဲမှာအာဆီယံအထူးကိုယ်စားလှယ်ရဲ့ပြောဆိုချက်ပေါ်အခြေခံပြီးဆွေးနွေးသွားမယ်လို့ပါတီပြောခွင့်ရနိုင်တန်းရွှေကတန်လွင်တိုင်းကိုပြောပါရယ်။ဒီတိတိတော့လောလောဆယ်တော့နော်အစံသာပေါ့နော်။ဟိုတွေ့ဆုံမှုအစီအစဉ်ကကျွန်တော်တို့ဘာမှမသိရသေးဘူး။သူစီတော့အစဉ်ကိုယ်စားလှယ်နဲ့တွေ့ဖို့တော့အစီအစဉ်ရှိတယ်အသေးစိတ်တော့ကျွန်တော်မသိရသေးဘူးဒါပေမဲ့ဟိုတခုတော့ရှိတယ်ပေါ့နော်ဒီမြန်မာအဲ့ဒီဒီအစဉ်ကိုယ်စားလှယ်ကပါတယ်ပြောမလဲအဲ့ဒီပုံမှာခြေခံပြီးတော့ကျွန်တော်တို့ကဟိုပြောဖို့ရှိတယ်ပေါ့အာဆီယံအထူးကိုယ်စားလှယ်ကမ်ဘောဒီးယားနိုင်ငံခြားရေးဝန်ကြီးပရက်ဆော်ခွန်ဟာပြီးခဲ့တဲ့ဇွန်လ30ရက်နေ့ကအာနာသိန်းစစ်အုပ်စုနဲ့တွေ့ဆုံခဲ့တယ်လို့ဇူလိုင်လ1ရက်နေ့မှာလည်းအပြည့်ရဲ့လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့9ဖွဲ့နဲ့တွေ့ဆုံခဲ့တာပါ။အာဆီယံအထူးကိုယ်စားလှယ်ဟာပြီးခဲ့တဲ့မတ်လ22ရက်နေ့ကသူ့ရဲ့ပထမအကြိမ်မြန်မာပြည်ခီးစဉ်မှာပြည်သူ့ပါတီဥက္ကဋ္ဌဦးကိုကြီးအပါအဝင်ပါတီဗဟိုအလုံးမှုဆောင်နဲ့ဗဟိုကော်မတီဝင်တွေနဲ့ရန်ကုန်မြို့မှာတနားရီကြာတွေ့ဆုံခဲ့ပါတယ်။KNU ထင်းချုံနယ်မြေကြောက်ကြီးမြို့နယ်ထဲမှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ထွက်ပြေးတန်းချောင်နေရတဲ့စစ်ရှောင်းကိုဝင်ဆောင်တဲ့နဲ့ကလေးတငယ်တွေအတွက်အရေးပေါ်အကူအညီတွေလိုအပ်နေတယ်လို့ကြောက်ကြီးမြို့နယ်ဒေသခံကရင်အမျိုးသမီးအဖွဲ့အစည်းတာဝန်ရှိသူကတန်လွင်တိုင်းကိုပြောပါတယ်။ဒီအကြောင်းကိုမထက်ထက်ကတင်ဆက်ပေးထားပါတယ်။ KNU ထင်းချုံနယ်မြေကြောက်ကြီးမြို့နယ်ထဲမှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ထွက်ပြေးတန်းချောင်နေရတဲ့စစ်ရှောင်းကိုဝင်ဆောင်မိခင်နဲ့ကလေးငယ်တွေအတွက်အရေးပေါ်အကူအညီတွေလိုအပ်နေတယ်လို့ကြောက်ကြီးမြို့နယ်ကရင်အမျိုးသမီးအဖွဲ့အစည်းယုံမှတာဝန်ရှိသူတွေကတန်လွင်တိုင်းကိုပြောလိုက်ပါတယ်။ပြီးခဲ့တဲ့ဇွန်25ရက်ကစပြီးတော့ KNU ညောင်လေးပင်ခရိုင်တမဟာတုံးနင်းမြေကြောက်ကြီးမြို့နယ်ကကျေးရွာတွေထဲကိုစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်ခဲ့တာကြောင့်ကျေးရွာပေါင်း20ကျော်ကဒေသခံပြည်သူ16000ကျော်လောက်ထွက်ပြေးတန်းချောင်နေခဲ့ရတာပါ။ထွက်ပြေးတိမ်းရှောင်နေရတဲ့စစ်ရှောင်းကိုဝန်ဆောင်မိခင်နဲ့ကလေးတငယ်တွေဟာကျန်းမာရေးပြဿနာတွေကိုခံစားနေရပြီးမဲ့ဆေးဝါးကုသခွင့်မရခဲ့တဲ့အတွက်လူသားချင်းစာနာထောက်ထားမှုအခွင့်အရေးတွေအရေးပေါ်လိုအပ်နေတယ်လို့ကြောက်ကြီးမျိုးနဲ့ကရင်မျိုးသမီးအဖွဲ့အစည်းမှတာဝန်ရှိသူတို့ကအခုလိုပဲပြောပြခဲ့ပါတယ်။မိုးရွာတဲ့အချိန်မှာတိုက်ပွဲတွေကဖြီးတော့ဟိုနေပေါ့ကပြကရထပ်ပြေးနေရတဲ့ခါကျတော့ကလေးရတစ်ဖက်အဲ့မှာထားပို့ရတာရယ်ပြီးတော့ကြာသူတို့အဲ့မိနေတယ်ကမိနေတယ်ဘောကဟိုမိနေတယ်မိနေတယ်လို့မနေရပါတော့အဲ့လိုမျိုးပြီးတော့ကြာတွဲနာတဲ့ကိုစားမိကြီးတွေကလည်းဆေးရုံမသွားရဲပါတော့အဲ့ကလေးငယ်ဆိုလို့ရှိရင်နှုတ်နှုတ်ဘိုးတော်မရှိပါတော့မျိုးထဲမှာသွားလို့မရတဲ့ခါကျတော့အစားအသောက်ခက်ခဲရှိတယ်ဆေးဝါးအခက်ခဲရှိတယ်လက်တလုံးမှာတော့ထွက်ပြေးတိမ်းရှောင်နေရတဲ့ဆစ်ရှောင်ပြည်သူတို့ဟာငှက်ပြားရောဂါခံစားနေကြရတယ်လို့တချို့ဆစ်ရှောင်ပြည်သူတွေဟာအမိုးကောင်မလုံလောက်တာကြောင့်နေထိုင်မကောင်းဖြစ်နေကြရတယ်လို့လည်းဆိုပါတယ်။ထွက်ပြေးတိမ်းရှောင်နေရတဲ့ဆစ်ပေးရှောင်တွေအတွက်ကရင်မျိုးသားအစည်းအရုံးနဲ့ဒေသခံကရင်လူမှုရေးရာအဖွဲ့ကရင်မျိုးသမီးအဖွဲ့အစည်းနဲ့ကရင်လူငယ်အစည်းအရုံးစတဲ့အဖွဲ့တွေကကူညီပံ့ပိုးမှုတွေလှုပ်ဆောင်ပေးနေပေမဲ့အပြေးဝကူညီပေးနိုင်တာမဟုတ်သေးဘူးလို့လည်းသိရပါတယ်။ကြောက်ကြီးမြို့နယ်ထဲမှာတော့စစ်ကောင်စီတပ်နဲ့ကရင်အမျိုးသားလူမျိုးရေးတပ်မတော် KNLA ပူးပေါင်းတပ်တို့နှစ်ဖက်စစ်ရေးပုံမတင်းမာလာပြီးမကြာခဏထိတွေ့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။အင်ဒိုနီးရှားသမ္မတကဇွန်လ30ရက်နေ့မှာရုရှားနိုင်ငံမော်စကိုမြို့မှာသမ္မတဗလာဒီမာပူတင်နဲ့တွေ့ဆုံစဉ်က
ကမ္ဘာစားနပ်ရိက္ခာအကြက်တဲပေါ်ဆိုရင်မှုတွေအတွက်ယူကရိန်းဂျုံတင်ပို့မှုအတွက်ပင်လယ်ရေကြောင်းလမ်းကိုဖွင့်ပေးဖို့သဘောတူညီခဲ့တယ်လို့ဆိုပါတယ်။ဒီသတင်းကိုကိုအားတက်ကတင်ဆက်ပေးထားပါတယ်။အင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုကဇွန်လ30ရက်နေ့ကရုရှားနိုင်ငံမော်စကိုမြို့မှာသမ္မတဗလာဒီမာပူတင်နဲ့တွေ့ဆုံစဉ်ကမ္ဘာစားနပ်ရိက္ခာအချက်အတဲပေါ်ဆိုရင်မှုတွေမြင့်တက်နေချိန်ယူကရိန်းဂျုံတင်ပို့ဖို့အတွက်ပင်လယ်ရေလမ်းကြောင်းဖွင့်ပေးဖို့တဘောနှညုံရရှိခဲ့တယ်လို့ဆိုပါတယ်။ယူကရိန်းနဲ့ရုရှားနိုင်ငံစလုံးကစားနပ်ရိက္ခာနဲ့ဓာတ်မြေဩဇာအတွက်လုံခြုံရေးအမတ်ကချက်ပေးခဲ့လို့သမ္မတပူတင်ကိုကျေးဇူးတင်တယ်လို့လည်းရုရှားအင်ဒိုပူတွေသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့တာပါ။အစားအစာနဲ့ဓာတ်မြေဩဇာထုတ်ကုန်တွေကိုကမ္ဘာလုံးဆိုင်ရာထောက်ပံ့ရေးဂွင်းဆက်အဖြစ်ပြန်လည်ပေါင်းစည်းဖို့ကုလရဲ့ကြိုးပမ်းမှုတွေကိုဝီဒီယိုကထောက်ခံထားပြီးယူကရိန်းစစ်သမားတင်ပို့မှုအတွက်ပင်လယ်နဲ့လမ်းကြောင်းဖွင့်ဖို့အစီအစဉ်တွေအပါအဝင်ကုလဟာရုရှားနဲ့ယူကရိန်းအပြင်တူရကီနိုင်ငံနဲ့လည်းဆွေးနွေးမှုတွေပြုလုပ်ထားပါတယ်။အစားအစာနဲ့ဓာတ်မြေဩဇာတွေဟာလူသားချင်းစာနာထောက်ထားမှုဆိုင်ရာအတွက်ပြဿနာတစ်ရပ်ဖြစ်နေပြီးအထူးသဖြင့်ဖွံ့ဖြိုးဆဲနိုင်ငံတွေမှာအစားအစာနဲ့ဓာတ်မြေဩဇာထောက်ပံ့ရေးဂွင်းဆက်များပြတ်တောက်မှုတွေကြောင့်တန်းရာနဲ့ခြေတလူပေါင်းများစွာကိုထိခိုက်နေနိုင်ခဲ့ရတယ်လို့အင်ဒိုသမ္မတကပြောပါတယ်။ရုရှားနိုင်ငံကယူကရိန်းကိုပို့ကုန်တွေဟန့်တာပင်လယ်နက်ကိုပိတ်ဆို့ထားပြီးစီးပွားရေးခက်ခဲအောင်စ조사နေတယ်လို့ဂျုံကဲသို့စားပေါက်ကုန်တင်ပို့ရောင်းချမှုတွေကိုလည်းအနောက်ဆက်ဖြစ်စေခဲ့တာပါ။အင်ဒိုနီးရှားနိုင်ငံနဲ့တခြားမဟာမိတ်နိုင်ငံတွေကစားပျိုးရေးထုတ်လုပ်သူတွေရဲ့ထုတ်ကုန်တွေအတွက်နိုက်ထရိုဂျင်ဖော့စဖိတ်ပိုတက်ရှ်ဓာတ်မြေဩဇာတွေနဲ့ကုန်ကျစ်ပစ္စည်းလိုအပ်ချက်တွေကိုအပြည့်အဝဖြည့်ဆည်းပေးနိုင်ဖို့ကျွန်တော်တို့အသိအသိရှိနေပါတယ်လို့သမ္မတပူတင်ကရုရှားနိုင်ငံပိုင်သတင်းအေဂျင်စီတစ်ခုကိုပြောဆိုခဲ့တာပါ။စနိတ်အိုက်စလန်ရဲ့ဗျူဟာမြောက်တည်ရှိတဲ့ယူကရိန်းပင်လယ်နက်အစွန်းဖျားကမော်စကိုတပ်တွေဆုတ်ခွာပြီးတိုက်ခတ်တင်ပို့ရောင်းချမှုတွေအတွက်ဖွင့်လှစ်ပေးမယ်လို့ကတိပေးထားတဲ့အတွက်ဆုတ်ခွာပြီးတာကိုစိတ်ကောင်းစေတနာပြသတာဖြစ်တယ်လို့ထုတ်ပြန်ထားပေမဲ့တက်ဆွဲထားတဲ့ရုရှားတပ်တွေကိုယူကရိန်းကဘုံချဲပြီးမောင်းထုတ်ခဲ့ရတယ်လို့ဆိုထားပါတယ်။အင်ဒိုနီးရှားခေါင်းဆောင်ရဲ့ခီးစင်ဟာဒီတစ်ပတ်အတွင်းဂျာမနီနိုင်ငံမှာကျင်းပမဲ့ G7 ထိပ်သီးအစည်းအဝေးကိုတက်ရောက်ပြီးယူကရိန်းသမ္မတနဲ့တွေ့ဆုံခဲ့တာပါ။ဝီဒူဒိုကကမ္ဘာဈေးကွက်ကိုဂျုံနဲ့တက်မြင့်ဩစာတင်ဖို့ရောင်းချတဲ့နိုင်ငံတွေဖြစ်တဲ့ရုရှားနဲ့ယူကရိန်းခေါင်းဆောင်တွေနဲ့တွေ့ဆုံပြီးကမ္ဘာစားနပ်ရိက္ခာအကြက်တဲကိုဆွေးနွေးဖို့ကြိုးပမ်းခဲ့တာပါ။တက်မြင့်ဩစာတင်ဖို့မှုပြတ်တောက်သွားတာဟာဖွံ့ဖြိုးဆဲနိုင်ငံတွေကလူနှစ်ဘီလီယံလောက်ကိုစားနပ်ရိက္ခာအကြက်တဲဖြစ်နိုင်တဲ့အနေရရှိနေပြီးအစားအသောက်နဲ့တက်မြင့်ဩစာပိတ်ဆို့ရေးရမှုတွေကင်းလို့ဖို့အတွက် G7 အစွန်းလေးပွဲအတွင်းခေါင်းဆောင်တွေကတိုက်တွန်းထားပါတယ်။ဓာတ်မြေဩဇာထုတ်လုပ်တဲ့ကျွန်တော်တို့ရဲ့ကုမ္ပဏီပိုင်ရှင်တွေနဲ့သူတို့ရဲ့မိသားစုဝင်တွေကိုတောင်ပိတ်ဆို့ရေးရမှုတွေခံနေရပါတယ်။ဒီစာချုပ်တွေကချုပ်ဆိုရတာရှုပ်ထွေးပါတယ်လို့ရုရှားသမ္မတဗလာဒီမာပူတင်ကပြောခဲ့တာပါ။ဒါအပြင်နိုင်ငံသားဈေးကွက်ကိုတင်ပို့ဖို့ပုံမခက်ခဲလာတဲ့အတွက်အနောက်နိုင်ငံတွေရဲ့ပိတ်ဆို့ရေးရမှုတွေကိုလည်းသူကပြစ်တင်ဝေဖန်ထားပါတယ်။အင်ဒိုသမ္မတဗီဒူဒိုကရုရှားခေါင်းဆောင်နဲ့ယူကရိန်းခေါင်းဆောင်တို့အကြားဆက်တွေ့ပေးပြီးရင်းချမ်းရေးတက်ညှိနှိုင်းပေးဖို့ကန့်လန့်ထားပါသေးတယ်။အင်ဒိုနီးရှားနိုင်ငံဟာယင်းနိမနမှုကုံသွယ်မှုနဲ့ဖိသွားခံတာတွေမှာရုရှားနဲ့ပူးပေါင်းဆောင်ရွက်တော့မှာဖြစ်ပြီးအရှိတောင်အာရှရဲ့အကြီးဆုံးစီးပွားရေးအတွက်စိတ်ဝင်စားမှုမရှိပေမဲ့စစ်ပွဲချက်ချင်းရပ်ပြီးစာနာကျိခာဓာတ်မြေဩဇာနဲ့စွန့်ရထပ်ပိုင်းရေးခွင့်ဆက်ကိုချက်ချင်းပြင်ဆင်နိုင်မှာဖြစ်တယ်လို့သိရပါတယ်။အင်ဒိုနီးရှားရဲ့ G20 ဥက္ကဋ္ဌရာထူးကိုထောက်ခံထားတဲ့ပူတင်ကိုနိုဝင်ဘာလမှာကျင်းပမဲ့ G20 ထိပ်သီးအစည်းအဝေးကိုပူတင်ကလူကိုယ်တိုင်ဓမ္မမဟုတ်အဝေးကတက်ရောက်မှာဆိုတဲ့ထင်မြင်ချက်တွေကိုတော့အတိမပြုနိုင်သေးပါဘူး။အနောက်မဟာမိတ်အုပ်စုကတော့ရုရှားကိုသဘေးမှောက်ဖို့ချိန်ချောက်ထားတာလည်းရှိနေပြီးဝီဒီယိုကပူတင်ကိုထိပ်သီးအစည်းအဝေးကိုဖိတ်ကြားခဲ့တာဖြစ်ပါတယ်။ကျွန်တော်အသစ်ပါဒီသတင်းကိုနီကီအေးရှားမှမိညာကိုကတင်ဆက်ပေးထားတာပါ။ဟောင်ကောင်အတွက်တနိုင်ငံစနစ်နှမျိုးမူဝါဒကိုပြောင်းလဲမှုမရှိဘဲရေရှည်မှာလိုက်နာရမယ်လို့တရုတ်သမ္မတကဇူလိုင်လ၁ရက်နေ့မှာပြောဆိုလိုက်ပါတယ်။ဒီအကြောင်းကိုကိုအောင်မျိုးမြတ်ကတင်ဆက်ပေးထားပါတယ်။ဟောင်ကောင်အတွက်တနိုင်ငံစနစ်နှမျိုးမူဝါဒကိုပြောင်းလဲဖို့အကြောင်းပြချက်မရှိဘဲရေရှည်မှာလိုက်နာရမယ်လို့တရုတ်သမ္မတရှီချင်းဖင်ကဇူလိုင်လ၁ရက်နေ့မှာပြောဆိုလိုက်ပါတယ်။ဟောင်ကောင်ကွန်ဗင်းရှင်းရဲ့ပြပွဲစင်တာမှာမိကွန်းပြောဆိုခဲ့ချိန်မှာမစ္စတာရှီကမူဝါဒရဲ့ရည်မှန်းချက်မှာတော့တရုတ်နိုင်ငံရဲ့နိုင်ငံတော်အချုပ်အခြာအာဏာလုံခြုံရေးနဲ့ဖွံ့ဖြိုးတိုးတက်ရေးအကျိုးစီးပွားတွေကိုထိန်းသိမ်းဖို့နဲ့ဟောင်ကောင်နဲ့မကအိုတာယာဝါပြောရေးနဲ့တည်ငြိမ်ရေးကိုထိန်းသိမ်းဖို့ဖြစ်တယ်လို့ဆိုခဲ့တာပါ။ဗဟိုအစိုးရကလှုပ်ဆောင်ခဲ့တာမှန်သမျှဟာဟောင်ကောင်နဲ့မကအိုတို့နိုင်ငံအတွက်အကျိုးဖြစ်ပြီးဟောင်ကောင်နဲ့မကအိုမှာရှိနေတဲ့ဆွေမျိုးသားချင်းတွေအတွက်ပါ။ဒီလိုကောင်းမွန်တဲ့စနစ်တစ်ခုကိုပြောင်းလဲဖို့အကြောင်းပြချက်မရှိပါဘူး။ရေရှည်မှာလိုက်နာဖို့လိုပါတယ်လို့တရုတ်သမ္မတရှီချင်းဖင်ကပြောခဲ့ပါတယ်။ဒါအပြင်တနိုင်ငံစနစ်နှစ်ခုနဲ့ဟောင်ကောင်ရဲ့တာယာဝါပြောရေးတည်ငြိမ်ရေးတို့အတွက်ပံ့ပိုးပေးခဲ့ကြတဲ့ပြည်တွင်းပြည်ပကတရုတ်နိုင်ငံသားတွေနဲ့မိတ်ဆွေတွေကိုလည်းသူကကျေးဇူးတင်ကြောင်းပြောကြားခဲ့ပါသေးတယ်။လွန်ခဲ့တဲ့25နှစ်အတွင်းမှာဟောင်ကောင်ဟာခိုင်မာတဲ့စီးပွားရေးတိုးတက်မှုကိုရရှိခဲ့ပြီးကမ္ဘာ့ဘဏ္ဍာရေးသင်္ဘောနဲ့ကုန်သွယ်မှုဗဟိုချက်အဖြစ်သူတို့ရဲ့အဆင့်တန်းကိုသူတို့ထိန်းသိမ်းထားခဲ့တာဖြစ်တယ်လို့သိရပါတယ်။ဟောင်ကောင်ဟာအခက်အခဲတွေကိုကျော်လွှားပြီးတရုတ်နိုင်ငံကိုပြန်လည်ရောက်ရှိခြင်းကစလို့တည်ငြိမ်တဲ့ခြေလှမ်းတွေနဲ့နိုင်ငံရဲ့အရေးပါတဲ့အစိတ်ပိုင်းတစ်ခုဖြစ်လာပြီးအမျိုးသားဖွံ့ဖြိုးတိုးတက်ရေးဆိုင်ရာမဟာဗျူဟာရေးနဲ့လိုက်လုံညီထွေရှိနေတယ်လို့တရုတ်သမ္မတကပြောကြားခဲ့ပါတယ်။ဒါပြင်ဟောင်ကောင်ရဲ့လွတ်လပ်ပွင့်လင်းတဲ့စီးပွားရေးပတ်ဝန်းကျင်ကိုထိန်းသိမ်းဖို့နဲ့ပံ့ပိုးကူညီဖို့အတွက်ဗဟိုအစိုးရကကူညီပေးသွားမှာဖြစ်တယ်လို့လည်းသူကပြောပါသေးတယ်။စီမံအုပ်ချုပ်မှုအာဏာကိုအကာအကွယ်ပေးတာဟာဟောင်ကောင်ရဲ့တာယာဝါပြောရေးနဲ့တည်ငြိမ်ရေးအပြင်ဟောင်ကောင်မှာနေထိုင်တဲ့သူ
ခုနှစ်သိန်းကျော်ရဲ့အကျိုးစီးပွားတွေကိုပါကာကွယ်ပေးတာဖြစ်တယ်လို့မစ္စတာရှီကပြောကြားခဲ့ပါတယ်။တရုတ်သမ္မတရဲ့ခရီးစဉ်ဟာမြို့တော်ရဲ့ပထမဦးဆုံးအမျိုးသမီးခေါင်းဆောင်မစ္စစ်ကယ်ရီလန်ကျန်သစ္စာချိန်ဆိုခဲ့တဲ့2019ခုနှစ်နောက်ပိုင်းမှာပထမဆုံးအကျိန်ဖြစ်လာခဲ့ပါတယ်။1998ခုနှစ်ဇူလိုင်လ1ရက်နေ့မှာဟောင်ကောင်ကိုဗြိတိန်ကတရုတ်နိုင်ငံကိုလွှဲပြောင်းပေးရခဲ့ပြီးတရုတ်ပြည်မှကြီးကတော့ဟောင်ကောင်ဟာမမြင်ရတဲ့ကျယ်ပြန့်တဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်နဲ့တရားစီရင်ဆိုင်ရာလွတ်လပ်မှုကိုအာမခံတဲ့တနိုင်ငံစနစ်နှစ်ခုဆိုတဲ့စနစ်အောက်မှာရှိနေတယ်လို့ပြောကြားခဲ့ပါတယ်။ဒီသတင်းကို The Straits Times မှာမြန်မာကိုကတင်ဆက်ပေးထားပါတယ်မနက်ဖြန်ဇူလိုင်လ2ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းအလဲပိုင်းနဲ့တောင်ပိုင်းတို့မှာအနောက်တောင်လေများတန်ခတ်နေနိုင်ပါတယ်။မုတ်တုံလေအခြေအနေမှာမုတ်တုံလေဖြစ်အားနဲ့မြောင်နှမ်းမှာထင်ရှားလာပြီးဖြစ်ပါတယ်။ဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာမုတ်တုံလေအားအသင့်တင့်မှအားကောင်းလာနိုင်ပါတယ်။မိုးအခြေအနေမှာချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာနှံ့ပြား၊စကိုင်းတိုင်းအထက်ပိုင်း၊ကချင်ပြည်နယ်အေရဝတီတိုင်းပဲခူးတိုင်းရန်ကုန်တိုင်းနဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်မိုးရွာနိုင်ပြီးကြံဒေသတွေမှာနေရာကွက်ကြားမှာနေရာကျဲကျဲမိုးရွာနိုင်ပါတယ်။ရခိုင်ပြည်နယ်မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။မြမပင်လယ်ပြင်မှာအနောက်တောင်လေဟာတနအင်ကို10မိုင်ကနေ15မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းတင်းတင်းရှိနိုင်ပါတယ်။ဒီမိုးလေဝသအစီအစဉ်ကိုတော့မြို့သားညီညွတ်ရေးဆိုရလူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနမှရယူဖော်ပြတာဖြစ်ပါတယ်။တလွင်တိုင်းမြေည7နာရီထိနောက်ဆုံးရသတင်းထုတ်လွှင့်မှုအစီအစဉ်ကိုကြည့်ရှုခန်းစားခဲ့ရတာပါတလွင်တိုင်းမြေသတင်းထုတ်လွှင့်မှုတွေကိုတော့ Facebook Telegram YouTube Website နဲ့ည9နာရီ Radio ထုတ်လွှင့်မှုအစီအစဉ်တွေမှာခန်းစားနားဆင်နိုင်ပါတယ်ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်